ရခိုင်ပြည်နယ်ကြဘူးခရိုင်ပြန်ကြားရေးနဲ့ပြည်သူ့ဆိုင်ရာဦးတည်ဌာနလူမှုခြေပြုဘုတ်ဌာနကွန်မြူနတီစင်တာခန့်မှောက်တွင်ယမန်နေ့မွန်လယ်ပိုင်းကလူငယ်နှင့်ပညာရေးကောင်းစဉ်ဖြင့်အသိပညာပေးတော်ရှိုးကျင်းပခဲ့ရာပြန်ကြားရေးနဲ့ပြည်သူ့ဆိုင်ရာဦးတည်ဌာနမှလက်ထောက်ညွှန်ကြားမှုဒေါခင်ယူနယ်နှင့်ဦးတည်ရာရှိဦးသိန်းထွန်းအောင်တို့ဟာလူငယ်နှင့်ပညာရေးကောင်းစဉ်ဖြင့်ယခုလိုဆွေးနွေးထားကြပါတယ်ခင်ဗျာမင်္ဂလာပါရှင်ဒီကနေ့ဆွေးနွေးမယ်တောရှိုးလေးကတော့လူငယ်နှင့်ပညာရေးခေါင်းစဉ်အောက်မှာဆွေးနွေးသွားမှာဖြစ်ပါတယ်လူငယ်နှင့်ပညာရေးခေါင်းစဉ်အောက်မှာကျမဒေါခင်ယူနယ်လက်ထောက်ဆောင်ကြားရေးမှုနဲ့ဦးစီရရှိဦးသိန်းထွန်းအောင်တို့ကဆွေးနွေးသွားမှာဖြစ်ပါတယ်ရှင်မင်္ဂလာပါဆရာရှင်ဟုတ်ပါရှင်ဟုတ်စာပေဆိုလို့ရှိရင်ပေါ့နော်တိုင်းပြည်တစ်ပြည်ရဲ့ပေါ့နော်ဒီလူမျိုးတစ်မျိုးရဲ့ယဉ်ကျေးမှုအဆင့်အတန်းဖြစ်ပါကနော်ဟုတ်ကဲ့ပါရှင်လူမျိုးတိုင်းလူမျိုးတိုင်းမှာပေါ့နော်ဒီအမျိုးသားစာပေဆိုတာရှိတယ်စာပေမရှိတဲ့လူမျိုးဟာလူမျိုးလို့မရှိဘူးပေါ့နော်ရှိတဲ့တကယ်လို့ရှိခဲ့ရင်လည်းပေါ့နော်အဲ့လူမျိုးဟာဆိုလို့ရှိရင်ယဉ်ကျေးမှုမရှိတဲ့လူမျိုးလို့ဖြစ်ပါတယ်နော်ဆရာနော်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဖုံသောအကြံမှန်သောအကျဉ်းတင်သောအယူယူသောနှလုံးသူတော်ထုံးကိုဆွဲသုံးထုံးတွင်မှန်လားစဉ်မှတ်ဖွယ်မှတ်ရထုံးထုံးစကိုရှားပြင်းမပြတ်အိမ်တွင်ပဲဖတ်ပြတ်တော့ကဖတ်ဖန်များကသားမရပင်သိမြင်ကင်းကွာမလိမ်မလဲစာပေစကားနေတိုင်းကြကထူးခြားလိမ်မရှိတည်တဲ့ဆိုတဲ့အတိုင်းပေါ့နော်စာပေဟာဆိုလို့ရှိရင်ရင့်ကျက်ခိုင်မာလာလို့ရှိရင်အသိပညာအလိမ်မရင့်ကျက်ခိုင်မာလာမှာဖြစ်ပါတယ်နော်ဆရာနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါဗျာလူတို့မြန်မာနိုင်ငံဟာခက်ဆစ်ဆစ်စာတင်မြောက်ရေလုံချောင်းမုန်းကိုနေစဉ်ပြူးလူလာခဲ့တာဆိုရင်အောင်မြင်မုန်းကိုအတိုင်းတော်တစ်ခုကြီးဖြစ်ထွက်နေတာကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါစာတင်မြောက်ရေလုံတဲ့ဟာနိုင်ငံတကာရဲ့ဖွံ့ဖြိုးတိုးတက်ရေးအခက်အခဲနဲ့မှာဒီဖွံ့ဖြိုးမှုအငြင်းကင်းကိုပို့ပြရမှာဒီဆောင်ကြီးပေးတဲ့တဲ့နဲ့အကြီးကြီးတဲ့အခက်အခဲတစ်ခုမှပါဝင်နေပါတယ်။ဟုတ်ပါတယ်။ရခိုင်ကဆိုရင်ဒီစာမတက်သူများစွာရှိခဲ့တဲ့အတွက်ကြည်လက်ဒေသတွေမှာအသိပညာဘုဟုသနေပါတဲ့အများနဲ့တန်းတူအများနဲ့ရေပုံတဲတဲ့နေရာတွေမှာအလံဝေးကွာခဲ့တာကိုဒီရှိနေပါတယ်။ဟုတ်ပါတယ်။ဒါကြောင့်တိုက်ပြည်ဟာခိုင်တဲ့ကြောက်ခဲ့ရာတွေလူနေမှုအဆင်လူနေမှုဘဝဒီဟာခိုင်တဲ့လူညီစွာမြင့်မားလာဖို့အတွက်စာမတက်သူစာမဖက်သူနေနေတမန်နေအောင်ဆောင်ရဲရဲမဲ့ဟာကအကြောင်းရင်းတစ်ချက်ဖြစ်ပါတယ်ဟုတ်ပါဒါကြောင့်စာတက်မြောက်ရေးကိုနှစ်စီအလေးထားပြီးတော့ဒီစာမတက်သူပတ်ပြောက်ရဲ့အတွက်ပြုပန်းအားထုတ်လာရတာဆိုရင်တနေ့တစ်နေ့အောင်မြင်မှုကိုတည်တည်သာတွေ့ရှိရမှာဖြစ်ပါတယ်ဟုတ်ပါဒါကြောင့်ဒီဟာကိုစီပါဆရာတို့ဟာနေမိမ့်မာထားတာလေးတစ်ခုရှိပါတယ်ပညာကိုဘီလူစိုးတို့ယူခိုးလို့ပါပါမယ်တက်ကေအလိမ္မာနဲ့ဥစ္စာဘေးတူရလဲလောကလူဝင်ဆိုပြီးပြောထားရလေးရှိပါတယ်ဗျာဟုတ်ပါကဲ့ဟုတ်ပါတယ်ဦးစီးရေမြန်မာနိုင်ငံဟာပေါ့နော်1948ခုနှစ်မှာလောလတ်ရခဲ့ပါတယ်နော်လောလတ်ရကနှစ်ပေါင်းပေါ့နော်ဒီတရားကျော်ဟာသူ့ကျော်ဘဝကိုလူနေလက်ဆက်လက်အောက်ကိုပေါ့နော်ဒီကြောက်ရောက်ခဲ့ရပေါ့နော်ကြောက်ခဲ့ရတဲ့အခါမှာကျွန်တော်တို့ဒီမြန်မာနိုင်ငံအစိုးရဟာဆိုလို့ရှိရင်ပေါ့နော်ဒီပြည်သူအများစာတပ်မြောက်မှုအတွက်ပေါ့နော်ပထမအနေနဲ့ဦးစားပေးဆောင်ရွက်ရတာပေါ့နော်ဆောင်ရွက်ရတဲ့အခါမှာလွတ်လပ်ရပြီ1948ခုနှစ်ကပေါ့နော်1962ခုနှစ်14နှစ်တာကာလအတွင်းမှာဝင်းစုဦးမှုခေါင်းဆောင်နဲ့ဖတ်ဆက်ဖလားအစိုးရကတဲ့လူထုပညာရေးစီမံကိန်းကြီးနဲ့စာတမ်းရွေးလုပ်ငန်းကိုအင်းနဲ့အားနဲ့ဆောင်ရွက်ခဲ့ပါတယ်နော်ဟုတ်ကဲ့ပါရှင်ဒီစာတမ်းရွေးလှုပ်ရှားမှုတမိုင်းမှာဆိုလို့ရှိရင်ဒီပထမအစိုးရကာလဖြစ်ပါတယ်လို့သိရပါတယ်ဆရာဟုတ်ဟိုတော်လိုင်းအစိုးရခေတ်မှာပေါ့နော်ဒီစာတမ်းရွေးလှုပ်ရှားစီမံကိန်းကို1964ခုနှစ်က1988ခုနှစ်တည်းဆောင်ရွက်ခဲ့တယ်လို့သိရပါတယ်။ဟိုဒီကာလဟာဆိုလို့ရှိရင်ဒီစာတမ်းရွေးလှုပ်ရှားမှုကဒုတိယကာလဖြစ်တယ်လို့သိရပါတယ်ဆရာ။ဟုတ်ကဲ့ပါ။1988ခုနှစ်ကပေါ့နော်ဒီအခုအချိန်ဒီပေါ့နော်ဒီစာတမ်းရွေးကြိုးပမ်းမှုကာလမှာဟာဆိုလို့ရှိရင်တဲ့ဒီတတိယကာလဖြစ်တယ်လို့လည်းသိရပါတယ်ဆရာ။ဟိုအကာလ3ခုအနက်မှာပေါ့နော်ဒီ1964ခုနှစ်ကနေ88ခုနှစ်အထိပေါ့ဒုတိယပိုင်းကာလလှုပ်ရှားမှုဟာဆိုလို့ရှိရင်ဒီအချိန်ခံစာတမ်းရွေးကျိုးပန်းမှုမှာပေါ့နော်ဒီအအောင်မြင်ဆုံးကာလဖြစ်တယ်လို့သိရပါတယ်ဆရာဟုတ်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဒီစာတက်မြောက်ရေးလူခွင့်ရေးစာမတက်သူဒိုးဝိုင်းကူဆိုတဲ့ဆောင်ပုံးနဲ့ညီပုံးနော်လုံးဆုံးပြီးတော့ကြောင်းသားကြောင်းသူများလူငယ်များပညာရေးဝန်ထမ်းများဒေသခံလောက်အားပြည်သူများဖြင့်မြန်မာနိုင်ငံမှာစာတက်မြောက်လှုပ်ရှားမှုကိုမြင်မလာအောင်ဆင်နွှဲလာခဲ့တာကိုရှိပါတယ်အကြီးအဖက်အတွက်ဘူဒီအာဒုံလုံးကိုလေကျွန်တော်တို့နိုင်ငံအနှံ့အပြားဟိုစာမတက်သူပြပြဝေးစီမံကိန်းတရက်အနေနဲ့လှုပ်ရှားဆောင်ရွက်မှုတွေဒီရောက်ဒီတို့ဒီကမ္ဘာကျော်ခရီးတွေတွေ့ရမှာဖြစ်ပါတယ်
ສາດເດມຍາວີລູຄວນຍີສາມະເຕດຕູດູໄວກູສໍແລະສາມບົງນະນໍຕົງສໍພີຍໍຈ້ອງຕາຈ້ອງດູຍາດູເນຍາປັນຍາຍຸງເວນແທມຍາດີເຕດທັນລົກອາປີດູຍາພຽງຍິມານາຍຍາມາສາດເດມຍາວີລົກຊາມົງກູສັນນິຄືຈາບາແລະອີ່ອັບອັດວ່າສໍແລະອາດົງລົງໂລຄູແລະຍິມານາຍຍາສາດເດມຍາວີຊິເມງເກງໂກ ကျုပ်ကလှူချမှုကြောင့်ဒီနေ့ဆိုရင်စာမတက်သူ၄ပါးသလောက်ရှိလာပါပြီမြန်မာနိုင်ငံပညာရေးသူတင်နာဖွဲ့ရလေတာဝန်ရှိသူတွေဟာအားလုံးလုံးနေစဉ်ကိုကျောင်းပြင်ပညာရေးတရက်အနေဖြင့်ဖော်ထုတ်ကနိုင်ငံတကာအစိုးရတို့တင်ပြခဲ့ပါတယ်ဒီစာတမ်းမြောက်ရေးလူအခွင့်ရေးအဲဆိုတဲ့ဆောင်ပုံးလည်းရှိရနော်နောက်စာမတက်သူဒူဝိုင်းကူဆိုတဲ့ဆောင်ပုံးအနေအညီပေါ့နော်ဒီအစိုးရဟာဆိုလို့ရှိရင် ရနေ့ထိတိုင်ပေါ့နော်ဒီလှုပ်ရှားဆောင်ရွက်ကြကြပါတယ်နော်ဟုတ်ပါရဲ့ရှင်ဒီအခုအချိန်ကရနေ့ခေတ်အချိန်ဟာပေါ့နော်ဒီကမ္ဘာပေါ်မှာရှိတဲ့နိုင်ငံအသီးသီးကပေါ့နော်နိုင်ငံမိမိတို့နိုင်ငံဖွံ့ဖြိုးတိုးတက်ဖို့လေးမြတ်ထက်မြတ်စေဖို့ပေါ့နော်မိမိတို့ရဲ့မူဝါဒတွေမိမိတို့ရဲ့မူတွေကိုပေါ့နော်ဟိုနီးလဲတွေကိုကြိုးပမ်းအားထုတ်နေကြတဲ့အရှင်ခံဖြစ်ပါတယ်နော်ဟုတ်က
ดีอ่ะบาดเสียโอเคครับโอเคครับสิดิโนบ่เนาะไอ้หลอโจบ้านอ้าท้องหมู่ญามาบ่เนาะดิใต้ตุบีใต้ตุบีตาบ่เนาะอ้าลงมาสุรุษิสามตะศีลเสียหมดติศีบ่เนาะดิอนาโยกะชุเปียวศีขึ้นนอกจันติศีซะได้อเจ้าหยาตุยาสุรุษิบ่เนาะดิနိုင်ငံတိုင်းကဖွံ့ဖြိုးတိုးတက်ဖို့အတွက်နှောင့်နှေးစီတယ်လို့လည်းသိရပါတယ်ဆရာဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ဒီစာမေးတွေပတ်ပတ်ရောက်ရတဲ့ဆောင်ရွက်ဟာမှာလူတူတူတယောက်န
ว่ากงลงเต็งยี่เลนี่ที่มาไว้เว้ยว่าสามประเทศตัวภาษาเดียวจูเป็นสองยี่จามาจ้าจูนุ่มมีมีมาในเงินดูจีฮะกับบ้านเนี่ยปนอย่างบางท่านเนี่ยมาพิบาริเนี่ยพวกบ้านเนี่ยอาจารย์ปนอที่ป้าวันจีมาปนอโอ้สามประเทศตัวป้าจะส่งเดียวสิละแม่สรุปสิปนอเอ๊ะดูว่าสัตว์เอาปนอโอ้จันทร์เราอันนี้เนี่ยปนอที่ไว้ว่ากูยี่ปีรอ โอ้ก็ลงภาษาเดียวตัวมีอะไรล่ะสัตว์มีอะไรลู่ยี่เดียมีอะไรล่ะสามเป็นพ่อแม่ตัวเด็กนายเรียนพี่ล่ะสูบีรอไว้วันกุญแจจับบ่เจ้าใจเนี่ยนิโก้ชอบอะไรเสียยันนี่นายเงาเรียนเจ้าหนี้เลยเจ้าหนี้อยู่คลีดันเจ้าหนี้ทันยี่ดีสามเป็นดูป้าเจ้ายี่กูอุดีจีพี่บ้าเจ้านายเงาพ่อแม่ตัวเด็กสี่เอ็ดเว้ยสามเป็นดูป้าเจ้าสี่ยันนี่ลุงเอ็มยาสัตว์มีอะไรเสียไว้วันกุญแจเบี้ยลู่ไอ้ป้าเจ้าสูนี่พี่เจ้าก็